ပြန်ယူတာပေါ့ထရစာကိုတော့ကျွန်ညာရိုက်ဖြစ်တာပေါ့မနေ့ကတော့ကလင်းပွဲလေးရှန်ဟိုင်းမှာသွားတက်တယ်ထရစာပြန်လာတယ်ပြီးရင်ဒီနေ့ကကွန်ချလန်ရိုက်မယ်ပြီးမတ်စုပွဲလေးတက်တယ်ပြီးပွဲလို့ရှိရင်ကျွန်ညာလေးတခုထပ်ရိုက်ဖို့ရှိရယ်တမီလေးတွေနဲ့ကွန်တိုင်ပါကျွန်ညာရိုက်ဖို့ရှိရယ်စကင်ကျွန်ညာလေးတခုထပ်ရိုက်ဖို့ရှိရယ်ကျွန်ညာလေးတွေတော့စတိုင်ရိုက်ဖို့ရှိရယ်ပြီ